ောင်းကိုက်ပြီဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1ဟုတ်ဥဒါပေါ့ကိုညင်းမင်းမဆမခင်ထူရတဲ့မအိမ်ကံကိုရိုက်ဖို့စီစဉ်ရှိနေတယ်ဟုတ်ဟောအဲ့ဒီမအိမ်ကံရဲ့ဆက်နဲ့ညာလင်းနဲ့ရိုက်လိုက်တယ်လို့များထင်မိဘူးလားကျွန်တော်အယူတူနာမည်ကြီးတယ်ဒါပေမဲ့ကျွန်တော်ဆရာပြပြတာရှိတယ်ကျွန်တော်မအိမ်ကံမင်းသမီးဇတ်လေးဟုတ်တယ်ဆရာကတော့ငါသားပါမယ်လို့သူပြောပါတယ်ကျွန်တော်ဘယ်နေရကိုစီရည်ဆိုဘယ်ညာပါပါကျွန်တော်ဟိုအထုံးလည်းမတက်ပါဘူးမေးလည်းမမေးပါဘူးအဲ့တော့ဟိုတကြီးနေရပါမယ်အဲဘလိုလီလို့ကျွန်တော်ကတ်စတင်အပါပါလေးပြပြထားရှိပါတယ်အဲ့ဒါဟိုလုံးငယ်6လောက်ခုလောက်ကအဲ့လိုပြပြထားတာပါအဲ့ဒါအဲ့လိုလူပြပြထားပါလေအဲ့လိုဟိုင်းဘတ်ထက်ချင်းနေတော့မကောင်းစီးပွားရေးလုံးဝပြနေလက်ကုံမိုးကလည်းတော်ကိုလူသေးတာပဲသိတယ်စဉ်းညမယ်မောင်ရင်ဖေးဖေးစီလန်တောင်းရင်ရတာပဲဟာလူကြီးတွေဒုက္ခမပေးနေသမှနဲ့တွေရသူတို့ခင်ဗျာပွဲတဲ့အထိလဲပညာသင်ပေးပြီအိမ်အောင်ကြရတဲ့လောကဖြန့်တောင်းနေမယ်ဆိုဖေကောင်းပါဟုတ်မောင်ကလည်းလောကဖြန့်တောင်းတာမဟုတ်ပဲဟာစာရေးပြီးတောင်းပါပဲဘာမှမပူနဲ့မောင်မငွေလူတဲ့ဆက်ရှိတယ်ဒါလေမောင်မောင်နိုင်ပါမလို့လားဟမ်မရပါဘူးမရပါဘူးမောင်ကအလုတ်သွားအလုတ်ပြန်အချင်းသီးဖို့အရေးကြီးရေဒါလေးပဲထားလိုက်မောင်တထမ်းမယ်တရွဲ့စရာဒါပေါ့နော်ဟဲ့ဟိုရန်လေးကယ်မီရတဲ့ကားတစ်ခါတည်းကြောင့်ပေါ့နော်အာမောဟာမြင်မြင်များဟာအဲ့မှာရန်လေးကြော်ဟင်းနဲ့ဆောင်ရတယ်နော်ဟုတ်ဥကြော်ပထမဆုံးဆောင်ရတဲ့ဟာလို့ထင်တယ်မဟုတ်ဘူးဟုတ်ကလားဥတို့နဲ့ကကျွန်တော်ကရှိမှာဟောလေမောင်ရင်ကလေးမကန်းသေးမောင်ရင်ကလေးမကန်းသေးမကန်းသေးဆိုဒီနောက်နိုင်ငံတော်ကားကြီးကစီရီကားလားမသိဘူးဟိုဟိုဒေါက်တာဥက္ကင်ဆိုရိုက်တာလေအာ NDDC လည်းပါတယ်အဲမဆန်လည်းပါတယ်ဥကျော်လည်းပါကျွန်တော်လည်းပါတယ်အဲ့ကကျွန်တော်စုံမှုတယ်ဥကျော်နဲ့အဲ့တော့ဥကျော်ဟင်းဒီဟိုတမန်ဒီအမျိုးသားတရားစွန်နဲ့တွဲခဲတယ်သူသူမာနာကြောင့်ပေါ့နော်အဲ့ဒီမှာဂျန်လင်းတွဲလို့ရတဲ့အခါဘယ်လိုနေလဲဥတို့နဲ့ကျွန်တော်စပြီးတော့တွေ့တဲ့အချိန်မှာဥတို့ဟာတော့ဥတို့ဟင်းကကျွန်တော်မြင်စရာလည်းဖြစ်တယ်ပြီးတော့တင်ရင်တင်ပေးပါတယ်နောက်ပြီးတော့သူ့ရှိမှာအတူတူကြတွေအများကြီးပဲအခုကျွန်တော်တို့ဆက်လက်ရှင်းသင်နေတယ်ဆိုတော့သူ့ရှိကအရေးငွေတွေအများကြီးပါတယ်ကျွန်တော်တို့ကအိုက်တမ်မခိုးတော့မှသူ့ရဲ့အချင်းတွေကိုကျွန်တော်တို့ခိုးတယ်ကောင်းတဲ့အချင်းပေါ့မကောင်းတဲ့အချင်းကိုမပြောပါဘူးဟိုကောင်းတဲ့အချင်းဆိုတာကပြင်ဆင်တာဇက်ကောင်တစ်ခုရပြီအဲဇက်ကောင်ကိုမဝမဝစာ facility အဲ့တော့ကိုအရန်ပြင်ဆင်တယ်လက်ထက်မှာကင်မဲ့ပစ္စည်းတွေအစအဲ့တော့ကျွန်တော်တို့အတူယူရတယ်ဟိုအင်းအစ်တတထဲကိုလုံးဝဟောင်းနွမ်းပြီးတော့စုပ်ပြတ်သွားမှုဘယ်လိုလုပ်လဲဆိုတာသူရဲ့ပြင်ဆင်မှုတွေအကြောင်းတွေကိုဘယ်လိုချိန်တာအဲ့လိုအရန်ပြင်ဆင်ပြီးတော့ဇာညုံးဆိုလို့ရှိရင်လည်းတကားလုံးရဲ့ဇာညုံးကသူ့တို့ထဲမှာလည်းရှိပြီးသားဒါပေမဲ့ तू ကအရန်မပြင်ဘူး तू ကသူခဲရန်လေးနဲ့ပဲသူကသူတစင်းတစင်းသူသူအကုန်လုံးခဲရန်လေးနဲ့သူသူပြောရင်းနဲ့စကလုံးလေးတွေချရေးတယ်ဆိုတော့သူပေါ့သူအာနဲ့သူ့လေးနဲ့ကိုက်မဲ့ဖလုံးတာမတီးတင်းပါအမယ်သူအဲ့လို तू ကပြန်ပြီးတော့ तू အဲ့ဒီလုပ်လို့ရတဲ့ဟာမျိုးနဲ့ तू ပြန်ပြီးတော့ဟိုအချမ်းလေးရေးထားတယ်ရေးထားပြီးလို့ရှိရင်ဒီတခွေလုံးမှာဒီတစင်းလုံးမှာလူ9ယောက်ပါရင်9ယောက်စလုံးရဲ့စကားကိုအလွတ်ရတယ်သူ့စကားသူ့ချက်တာမဟုတ်သူများစကားပါအလွတ်ရတယ်အဲ့ဒါတကယ်သူ့ဆောင်ကောင်းပဲဘာလို့ကျွန်တော်တို့ကလည်းအဲ့လိုလိလာလာတဲ့အခါမှာကိုယ်စကားပဲကိုယ်ချက်လို့မရဘူးလေသူတို့ဘာပြောမလဲအဲ့ဒီအချိန်မှာသူတို့ဘာအဲ့ဒီလုံးဝမလဲဆိုတာကိုကိုကနောက်ကျောပြီးနေသည်ပြီးသားပဲသည်တိထားမယ်တင်းကိုတင်းကြီးသူဒီစကားပြောဒီအဲ့ဒီလုံးပြီဆိုတာအဲ့တော့ဥကျော်ကထုံးလုံးမွေကြီးလို့နောက်သူကတိထားတဲ့ဟာကိုကျွန်တော်တို့ကလည်းသူ့ရဲ့ပညာကျွန်တော်တို့ရအောင်ယူရဒါဟိုဒါကောင်းတဲ့ပညာတွေပေါ့တော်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 ပြည့်စုံပါတယ်တော်တော်လေးပညာရပါတယ်ပြီးတော့ဘယ်တော့မှလည်းမညစ်ပတ်ဘူးဒီစကားလို့ရှိရင်ဒီ download ပြောတယ်ဟာတယ်လို့တယ်အဲ့လိုလို့ရှိရင်ဒီ
ရဟရဟသမားလုပ်တဲ့အတိုင်းပဲသူကြီးရဲ့အတိုင်းရိုက်တယ်။အပူထဲမပြောဘူး။တချို့အိုက်တာတွေရှိရတယ်။ရဟသမားရှော့တာရှော့တယ်။ဟာတကယ်ရဟသမားပြည့်တယ်။ပြီးတော့မှအလိုဟိုအပူတွေထည့်ပြောတာရှိရတယ်။အဲတော့အလိုမလို့ဟိုကျွန်တော်တို့လည်းရဟသမားအာတွင်းတွေ့တယ်လို့ဇနုံနမဘာတရထည့်ပြောသူသူခွန်းလို့လည်းသူလည်းပြောမယ်။အဲ့အချိန်မှာကျွန်တော်တို့ကလည်းအဥကျော်ဘူယံကျွန်တော်ဘူယံလို့ခေါ်ပါတယ်။ဟိုတလောကလောကြီးလေးလို့ခေါ်တာဥကျော်ကျွန်တော်ဘူယံလို့ခေါ်တယ်။ဘယ်ဥကျော်တော်ကပြောမှာနော်ဟုတ်ကဲ့ဟုတ်ကဲ့ဥကျော်အဲအမြဲတမ်းနှိမ့်တယ်အနှိမ့်တယ်အဲအဲ့တော့ဒါအင်မတန်ချစ်စရာကောင်းတဲ့ဒီအက်တာကြီးကြီးရှိရရတဲ့ပညာတွေပါကျွန်တော်ရရင်တော့ကြည်တယ်ကျွန်တော်အခုဒီလိုရိုက်နေတယ်ဆိုလို့ရှိရင်ဥကျော်ကဒီလိုနေရာထိုင်ကြည့်တယ်ဟုတ်အဖို့ကင်မရာတော့နှလုံးရဲ့တော့ဒီလိုရှိတယ်ဆိုလို့ရှိရင်သူကဒီလိုနေရာထိုင်ကြည့်တယ်အဲ့တော့ဟုတ်ပါမှန်တယ်ဥကျော်ပါနေတယ်ဆိုလို့ရှိရင်သူကပါနေလားသိဘူးလို့သူကမဖယ်ပဲနဲ့သူကအဲ့လိုရှော်ပြီးတော့ဒီလိုသူမြင်ရတဲ့နေရာမှာနေပြီးတော့ကြည့်ပြီးတော့ကျွန်တော် acting တွေအကုန်ကြည့်ပါတယ်အဲ့ဒါလည်းကြည့်တဲ့နေလို့ကျွန်တော်ထင်တယ်ဘာလို့ကျွန်တော်တို့ကသူက response ပြန်ပေးဦးသူ response ကိုသူပြင်ဆင်ဖို့တော့သူပြန်ကြည့်ရလေဒါတွေအခုနောင်လာလာတဲ့ကလေးတွေလုံးဝအဲ့ဒါစိတ်မဝင်စားဘူးဒါတွေကလုတ်တယ်လေလုတ်တယ်လားလုတ်တယ်လားလုတ်တယ်လားကျွန်တော်တို့ဆိုလို့ရှိရင်လည်းသူမြင်ရတဲ့နေလို့ရှိရင်ကြည့်နေပဲအနည်းငယ်ပြောတော့မှအဝေးနဲ့လမ်းကြည့်နေအတန်ဟောနားတော်နေဘာတွေလုတ်သွားတယ်ဆိုတာအဲ့မှာကိုကဘလို့ response ပြန်ခံတယ်ဘလို့စကားမျိုးဟာပြန်ပြောမယ်ကိုကနားထောင်တာမှာဒီဘက်ကဘလို့တင်ရမလဲဆိုတော့သိမှာဟုတ်ဒါလေးကဟိုတူယူသွင်းတဲ့ကိစ္စတူယူသွင်းတဲ့ကိစ္စဘာလို့နောက်ပိုင်းမှာ driver လေးအစ်တီအများကြီးဆိုတော့အဲ့လောက်ခီးသီးတွင်းညတိတိကျကျဘာမှမတင်နိုင်ဘူးဟုတ်တယ်မတင်တဲ့ခါမှာအိုက်တာတွေကကိုကဟာကိုအသိစိတ်နဲ့ဒါလေးကလှုပ်သွားမှအကုန်လုံးက harmony ဖြစ်ပြီးတော့ကြည့်လို့ကောင်းမှာဒီအပေးနဲ့အယူနဲ့အခန်းနဲ့အပတ်နဲ့အဲ့လိုပါအဲ့တော့ဦးကျော်လို့ရှိရကျွန်တော်အဲ့ဒါကြီးအများကြီးရသူကြည့်တယ်ဆိုတော့လည်းကျွန်တော်ကအရင်တော့ကတချို့တွေဆိုလို့ရှိရင်ပေါ့ကြည့်တယ်လားကြည့်နေအရင်မလုပ်တော့ဘူးလေသူများလေးပြောတဲ့နေတော့ကြားဥပါတယ်ဦးကျော်မဟုတ်ဦးကျော်ပြောတာမဟုတ်ဘူးအဲ့တော့ဝိုင်းနေလာကြည့်လို့ရှိရင်သူတို့မလုပ်တတ်တာတွေချို့ကလေးရှိတယ်ကျွန်တော်သွားကြည့်နေမလုပ်တတ်တဲ့ကလေးရှိတယ်အဲ့ကိုကလှည့်သွားပေးရတယ်ပြည်ကြောင်ဆောင်ပြီးတော့အဲ့လိုပေါ့ကျွန်တော်ကသူကြည့်တယ်တော့လေဦးကျော်ကြီးကြည့်နေတာတော့ပထမတော့ကျွန်တော်တို့ကြောက်တာပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ तू อ่ะ तू ပြန်ပြီးတော့ response တော့ကို तू ပြန်ကြည့်နေတယ်ဆိုတော့ကျွန်တော်သဘောပေါက်တဲ့အတွက်ကြောင့်မလို့ကိုဘက်ကလည်းအကောင်းဆုံးပြောင်းကြူစားတယ်သူဘက်ကလည်းအကောင်းဆုံးပြောင်းကြူစားတဲ့အခါမှာစကားကြည့်လိုက်တော့အရန်ကောင်းအဲ့လိုဟန်တယ်ပေါ့မြန်ဆုံးခေါင်းကိုက်ပြောက်ကင်းစေတဲ့ Bio Justice နံပါတ်1အကွင်းလေးကျေးဇူးတင်ပါတယ်အကွင်းလေးတဲ့ကိုယ်ခေါ်စိမ့်နေရလေးလို့ခေါ်ချန်လေးချန်လေးချန်လေးကျေးဇူးတင်ပါတယ်အဲ့တော့မကြခင်မှာမြန်မာရုပ်ရှင်နှစ်တရာပြည့်တော့မှာနော်အဲ့ဒီနှစ်တရာပြည့်တဲ့ရန်လေးစီက wish ပါများ2020မှာပြည့်ပါဟုတ်တယ်အဲဆူတောင်းပေးနေတာတော့အများကြီးပေါ့နော်ဘာလို့ကျွန်တော်တို့ရုပ်ရှင်လောကကကျွန်တော်တို့စဖြစ်ကလေးကလည်းပြည်စုံကြီးမဟုတ်ဘူးပြည်စုံမဟုတ်ဘူးဆိုမှတင်ကနေတော်ဝင်တဲ့ဇာတ်တွေရှိတယ်ပြီးတော့ရကူမှုကလည်းလွယ်ကူတယ်အဲဖလင်ရှားတယ်ကျွန်တော်ခင်မှာဖလင်တော်တော်ကိုရှားတယ်ပတ်သက်ရှိရှူဝလို့ရတယ်ဖလင်ဝယ်လို့မရဘူးကာလာဖလင်ပေါ်ကတော့အဲ့လိုအခက်ခဲတွေကဟိုကျွန်တော်တို့ခင်တွေကစပြီးကြုံလာတာကတမျိုးတမျိုးမရိုးပါဘူးအခုချိန်ထိအခုလက်ရှိအချိန်ထိကိုမရိုးပါဘူးလူရှင်လောကအမျိုးမျိုးတွေဟိုအလူလေးဖြစ်နေတာပေါ့နော်ဒါပေမဲ့အခုဟိုကျွန်တော်နိုင်ငံကအခုအစိုးရအသတိပြောင်းလဲတဲ့ပုံလင်းမြန်မာမှုတွေရှိလာတဲ့အခါမှာ2020မှာရုပ်ရှင်နှစ်တရာပြည့်မယ်ဆိုတော့အခုလည်းလမ်းစာတွေအများကြီးတွေ့နေရတယ်2020ရုပ်ရှင်နှစ်တရာမှာလည်း
အဲ့လမ်းစားတွေအကုန်လုံးအဆင်ပြေပြီးတော့ချုံးမွေးလိုက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ချုံးမွေးပါစေလို့လည်းဆုတောင်းပါတယ်ကျေးဇူးတင်ပါတယ်ခေါင်းကိုက်ပြီးဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1